ကြောက်လာကြတဲ့ဓမ္မချစ်ခင်ယောဂီသူတော်စင်အားလုံးမင်္ဂလာပါဓမ္မနဲ့ပတ်သက်ပြီးဝိပဿနာရှုမှတ်ကြမှာဖြစ်တဲ့အတွက်ကြောင့်ဓမ္မပိုင်ရှင်ဖြစ်တော်မူသောဘုရားရှင်တို့ဤဂုံတော်ကိုပန်းကိုနမောတတ၃ချိန်ပူဇော်ကြတော့ချင်းဖြစ်ဘုရားနှင့်ဆရာတော်ကြီးများထံတွင်ဝိပဿနာတရားရှုမှတ်ကြရန်တရားတောင်းပိကံယူကြပါစို့နမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တမြတ်စွာဘုရားဘုရားတပည့်တော်တို့သည်ယခုတရားထုတ်စေခါ၌မြတ်စွာဘုရားအားနိဗ္ဗာန်ကိုရည်မှန်း၍ခန္ဓာ၅ပါးရုပ်နှံ၅ပါးကိုလှူဒန်းပါ၏ကလူပါ၏ပူဇော်ပါ၏အရှင်ဘုရားခန္ဓာ၅ပါးရုပ်နှံ၅ပါးလှူဒန်းရသောအကျိုးမေញံဖို့ញံနိဗ္ဗာန်တရားတော်မြတ်ကိုရပါလို၏အရှင်ဘုရားကမ္မထံဆရာဖြစ်တော်မူသောဆရာတော်ကြီးတို့ဖျားဘုရားတပည့်တော်တို့သည်ယခုတရားထုတ်စေခါ၌ဆရာတော်ကြီးတို့အားနိဗ္ဗာန်ကိုရည်မှန်း၍ခန္ဓာ၅ပါးရုပ်နှံ၅ပါးကိုလှူဒန်းပါ၏ကလူပါ၏ပူဇော်ပါ၏အရှင်ဘုရားခန္ဓာ၅ပါးရုပ်နှံ၅ပါးလှူဒန်းရသောအကျိုးဆရာတော်ကြီးတို့ဤတိအသောဓာတရားပါရမတရားရုပ်တရားနာမ်တရားသစ္စာတရားတို့ကိုဘုရားတပည့်တော်တို့အားပေးသနာတော်မူပါအရှင်ဘုရားဘုံ37ရှိရှိသမျှအနန္တဝေကုံမာနေကိုကုတေရေမာနေဆေကုတေကုံတတဝရေတတဝသဘေတတံတတဝအပေါင်းစကြဝဠာတတိုင်းသီတာပံကုံကုံမကြံရေမကြံအထက်ဘဝဲအောက်အဝေစီအထီ30ဘုံကျင်လေကြကုန်သောဝိနေယတတဝအပေါင်းတို့အားကျွန်ုပ်တို့ဤဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်အဓိဋ္ဌံပါရမီကုသိုလ်ကျွန်ုပ်တို့နှင့်ထတူထမျှရကြရအောင်အလုံးအမျှယူတော်မူကြပါကုန်လောအရိယာအပေါင်းသူတော်ကောင်းများပို့တာသောမေတ္တာပေးဝေသောအမျှကိုလည်းအကျွန်ုပ်တို့ကဝမ်းမြောက်ဝမ်းသာနှင့်ဘာတုဘာတုသာဓု